ကျွန်တော်ရဲ့မိတ်ဆွေတို့အနေနဲ့ဆေးလိပ်တောက်တာနဲ့ fake တောက်တာမှာဘယ်ဟာပို့ပြီးတော့အန်ရကင်းတယ်လို့ထင်မိကြလဲဗျဒီမိကုန်းကိုလူတော်တော်များများကိုသွားမေးလိုက်မယ်ဆိုလို့ရှိရင်တော့ဆေးလိပ်နဲ့ fake နဲ့ဆိုရင် fake ကပို့ပြီးတော့အန်ရကင်းတယ်လို့ပြောကြပါတယ်တကယ်တော့အဲ့ဒါကလုံးဝမှားနေပါတယ်ပြီးတော့ fake လေးတွေကဆွဲကြိုးလေးတွေနဲ့တူတူခက်မိတဲ့လူငယ်တိုင်းမှာရှိတဲ့ပစ္စည်းဆိုပြီးတော့အမြင်မှားအထင်မှားလာကြပြီးတော့လူငယ်ယောက်ျားလေးတွေအပြင်ကိုမိန်းကလေးတွေကပါ fake သုံးဆွဲမှုတွေတော်တော်လေးကိုကျေပြန့်လာပါတယ်အဲ့တော့ဒီဗီဒီယိုထဲမှာကျွန်တော်ရဲ့မိတ်ဆွေတို့အတွက်သုံးဆွဲမှုများပြားလာတဲ့ fake ရဲ့ annual တွေနဲ့အတူ fake company တွေဘက်ကသုံးဆွဲသူတွေကိုလုံးဝချမပြတဲ့နောက်ွယ်ကအမှန်တရားလှုပ်ဝက်ချက်တွေနဲ့ fake တောက်ခြင်းကြောင့်ထိခိုက်လာနိုင်မဲ့ဆိုးကျိုးတွေပြီးတော့ကျွန်တော်တို့စောင့်ရရှောင်ရအချက်တွေဒီကိစ္စတွေအကုန်လုံးကိုကျွန်တော်မိတ်ဆွေတို့အတွက်ပြည့်ပြည့်စုံစုံတင်ဆက်ပြောပြပေးသွားမှာဖြစ်ပါတယ်ဗျ။ထုံးစံတိုင်းကျွန်တော်ရဲ့ဗီဒီယိုတိုင်းမှာက time stamp လေးတွေခွဲပေးထားပါတယ်။ time stamp တစ်ခုချင်းစီတိုင်းမှာ chapter ခေါင်းစဉ်လေးတွေပါတာဖြစ်တဲ့အတွက်ပို့ပြီးတော့စိတ်ဝင်စားတဲ့အကြောင်းအရာတွေကိုကျွန်တော်မိတ်ဆွေတို့ကရွေးချယ်ပြီးတော့ကြည့်လို့ရပါတယ်။ကဲအဲ့တော့အများကြီးပြောမနေတော့ဘဲနဲ့ကျွန်တော်အခုပဲဗီဒီယိုလေးကိုစလိုက်ရအောင်ပါ။အဲ့တော့ပထမအဆုံးအနေနဲ့ fake ဆိုတာဘာလဲဆိုတာမသိကြသေးတဲ့သူတွေအတွက်ဆိုလို့ရှိရင်တော့ fake ဆိုတာက e-cigarette ကျွန်တော်တို့ electric ဆေးလိပ်ပုံစံမျိုးဆိုပြီးတော့မှတ်ထားလို့ရပါတယ်ပေါ့နော်fake တစ်ခုရဲ့တိဆောက်ပုံမှာကျွန်တော်တို့ battery ပါမယ်ပြီးရင်အလဲမှာ liquid tank ပါမယ်ပြီးရင် healing coin တွေပါမယ်ပေါ့နော်သူကကျွန်တော်တို့ဆေးလိပ်တောက်တယ်လို့မဟုတ်ဘဲနဲ့အထက်မှာရှိနေတဲ့ liquid အရည်တွေကိုအပူပေးပြီးတော့အငွေ့ထုတ်ပေးတဲ့စက်တစ်မျိုးဆိုပြီးတော့လည်းမှတ်သားထားလို့ရပါတယ်အဲ့တော့အလွယ်မှတ်သားထားရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဆေးလိပ်လိုမျိုးမီးညှိပြီးတော့လောင်ကျွမ်းပြီးမှထွက်လာတဲ့အငွေ့တွေကိုရှူဆက်ရတာမဟုတ်ဘဲနဲ့ကျွန်တော်တို့မီးညှိစရာမလိုဘဲနဲ့တောက်သုံးလို့ရတဲ့ဆေးလိပ်အစားထိုးပစ္စည်းတစ်ခုဆိုပြီးတော့လေလူတွေအားလုံးသိကြပါတယ်ဗျဟုတ်ပြီအဲ့တော့ fake တွေကဘယ်တော့မှစပြီးတော့ပေါ်လာခဲ့တာလေ fake ရဲ့နောက်ခံသမိုင်းကြောင်းကိုကြည့်ရမယ်ဆိုလို့ရှိရင်တော့1963ခုနှစ်မှာ American engineer တယောက်ဖြစ်တဲ့ Herbert Garber အနေနဲ့ NAM Tobacco Secret ဆိုတဲ့အရာကိုစတင်စဉ်းစားမိပြီးတော့တီထွင်လိုက်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီအခြေအနေတုန်းကဈေးကွက်ရဲ့အခြေအနေပြီးတော့လူတွေရဲ့ကြားမှာအသုံးများနေတာက secret အရန်ကိုနာမည်ကြီးနေတဲ့ကာလတစ်ခုဖြစ်လေတော့ battery heating technology စတဲ့ຢာတွေကလည်းအရန်ကြီးခင်မစားသေးတာဖြစ်တဲ့အတွက်ကြောင့်မလို့ဈေးကွက်ကိုမထိုးဖောက်နိုင်ဘဲနဲ့သူ့ရဲ့ idea ကကြာရှုံးသွားတယ်လို့ပဲပြောရမှာပါဒါပေမဲ့ e-cigarette ရဲ့အစကတော့သူပေါ့နော်ဒီကနေမှတဆင့်တရုတ်နိုင်ငံသားတဦးဖြစ်တဲ့ Hanley ဆိုတဲ့သူကအခုကျွန်တော်တို့ကဘာပေါ်မှာအားလုံးသိကြတဲ့ fake ကိုစတင်ပြီးတော့တီထွင်လိုက်နိုင်ခဲ့ပါတယ်ပေါ့နော် Hanley ဆိုတာကတော့သူ့ရဲ့တရုတ်အမည်ဖြစ်ပြီးတော့အင်္ဂလိပ်လိုဆိုလို့ရှိရင်တော့ Honlin လို့ခေါ်ပါတယ်ဗျသူဒီ fake ကိုတီထွင်ခဲ့ရတဲ့အကြောင်းရင်းအခြေခံအချက်ကလည်းသူ့ဘဝကြီးတစ်ခုလုံးနဲ့သက်ဆိုင်နေတယ်ဆိုပြီးတော့သိရပါတယ်သူ့ရဲ့အဖေကဆေးလိပ်အရန်ဆွဲနေတဲ့လူတစ်ယောက်ပါဒီလိုနဲ့ပဲဆေးလိပ်တွေတောက်လာရင်းကနေပြီးတော့သူ့ရဲ့အဖေကတနေ့မှာတော့အဆုတ်ကင်ဆာယောဂါကြောင့်မလို့ကွယ်လွန်ဆုံးမသွားခဲ့ရပါတယ်ဒီအခြေအနေကိုဟွန်လင့်အနေနဲ့က cigarette အလွန်ကျွံတောက်သုံးပြီးလို့အဆုတ်ကင်ဆာနဲ့လူတွေမတေကြရအောင်ဆိုပြီးတော့ဆေးလိပ်အစားထိုး fake ကိုတီထွင်ဖို့ဆိုပြီးတော့ idea ရသွားတယ်လို့ပဲပြောရမှာပါဗျအဲ့တော့ဟွန်လင့်ရဲ့အကြောင်းကိုပြန်ပြီးတော့ဆက်ရမယ်ဆိုလို့ရှိရင်တော့သူကတရုတ်နိုင်ငံသားတဦးလည်းဖြစ်တယ်ပြီးတော့ဆေးဝါးပိုင်းဆိုင်ရာကျွမ်းကျင်သူတဦးလည်းဖြစ်တယ်လို့သူတည်တည်တဦးလည်းဖြစ်တာပါဒါကြောင့်မို့လို့ပဲသူကဒီ vape ကိုဘယ်လိုတီထွင်ရမလဲဆိုပြီးတော့စပြီးတော့အကြံဉာဏ်ထုတ်ပါတော့တယ်ဒီမှာပဲဟွန်လင့်က2003ခုနှစ်အရောက်မှာ nicotine solution ကိုအသုံးပြုပြီးတော့ ultrasonic vibration နဲ့ high frequency electric element တွေကိုအသုံးပြုပြီးတော့အရေကနေပြီးတော့အပူပေးအငွေ့ထုတ်နိုင်တဲ့ vape ကိုစပြီးတော့တီထွင်လိုက်နိုင်တယ်ပေါ့နော်အဲ့လိုမျိုး2003ခုနှစ်မှာစပြီးတော့သူတီထွင်လိုက်နိုင်တဲ့အရာကိုအခုခေတ်ခေါ်တဲ့မျိုး fake e-cigarette လို့ခေါ်ကြသေးတာမဟုတ်ဘဲနဲ့တရုတ်နာမည်လေးပေးခဲ့တာပါဒီနာမည်လေးက Ruyan လို့ခေါ်ပြီးတော့အင်္ဂလိပ်လိုဆိုလို့ရှိရင်တော့ light smoke လို့ဘာသာပြန်ရမှာပေါ့နော်ဒါကတော့ပထမဆုံးကမ္ဘာပေါ်မှာ vape ဆိုပြီးတော့မဖြစ်ပေါ်လာခင်ကနာမည်ပေါ့ဗျာဒီလိုနဲ့ပဲဟွန်လင့်ကဒီ e-cigarette တွေကိုတီထွင်ပြီးသွားတဲ့နောက်ပိုင်းမှာ2004-2005မှာဥရောပမှာရှိတဲ့လူတွေစီကိုကူးဆက်သွားပြီးတော့ဈေးကွက်ကတော်တော်ကိုကျယ်ပြန့်သွားခဲ့ပါတယ်သူတီထွင်ခဲ့တဲ့အရာကဆေးလိပ်အစားထိုးဆေးလိပ်ဖြတ်ဆက်ဆိုပြီးတော့နာမည်တွင်ပြီးတော့လူတွေကြားမှာတော်တော်လေးကိုစိတ်ဝင်စားမှုရရှိလာခဲ့တာကတော့အမှန်ပါပဲဗျဒီမှာကျွန်တော်တို့ vape ရဲ့နီးပညာတိုးတက်လာမှုကိုလည်းမေ့ထားလို့မရပါဘူးပေါ့နော်သူတီထွင်ခဲ့ပြီးတဲ့2003ခုနှစ်ကနေစပြီးတော့အချိန်ဟုန်နဲ့ဆိုလို့ vape က2004-2005-2006 2009အဲ့ဒီနောက်ပိုင်းတွေထဲမှာဇက်တိုက်ဆိုသလိုဈေးကွက် market ရဲ့ကျေပြန့်မှုတွေအရာပြီးတော့ထုတ်လုပ်သူတွေရဲ့ပို့ပြီးတော့တီထွင်စမ်းသစ်ထုတ်လုပ်မှုတွေကြောင့်မို့လို့အရန်ကို popular ဖြစ်သွားခဲ့ပြီးတော့flavor အမျိုးမျိုးနဲ့တောက်လို့ရတာမျိုးတွေပြီးတော့အစပိုင်းမှာတီထွင်တာကဆေးလိပ်ပုံစံအချောင်းလေးပြီးလဲပြီးတော့ကျွန်တော်တို့အခုသုံးနေကြတဲ့ vape pot တွေအထိပါစင်ငယ်ပြောင်းလဲလာခဲ့တာလည်းဖြစ်ပါတယ်ပေါ့နော်
ဒီလိုမျိုးစင်ငယ်ပြောင်းလဲလာခဲ့ပြီးတဲ့နောက်ပိုင်းမှာတော့2010နောက်ပိုင်းကနေပြီးတော့အခုကျွန်တော်တို့လက်ရှိ2025ခုနှစ်ထိတိုင်ကိုမှတင်းငယ်ပြီးတော့လူငယ်တွေရဲ့ကြားမှာ fashion တခုလိုမျိုး trend ဖြစ်နေတဲ့အရာတွေကိုပါထုတ်ပြီးတော့မိန်းကလေးတွေကြိုက်နေတတ်မဲ့ flavor တွေအနက်အရသာတွေမျိုးစုံနဲ့အခုချိန်မှာအရန်ကိုခက်စားနေတယ်လို့ပဲပြောရမှာဗျဒါပေမဲ့အခုလိုမျိုး e-secret သမိုင်း fake ရဲ့သမိုင်းကတဟုန်တို့တိုးတက်လာတာနဲ့အမျှလူတွေမေ့နေခဲ့ကြတာကဒီ fake ကိုတီထွင်ခဲ့တဲ့ Honlin အနေနဲ့ကစိတ်လိတ်တောက်သုံးမှုကိုရှော့ချပြီးတော့စိတ်လိတ်မှာပါဝင်တဲ့နီကိုတင်းပမာဏကိုလူတွေရှိဓာတ်ရိုက်မထိရောက်ပဲနဲ့စိတ်လိတ်ဖြတ်ဆက်တစ်ခုအနေနဲ့အသုံးပြုဖို့အတွက်ကိုတီထွင်ခဲ့တာပါဒါပေမဲ့အခုခေတ်မှာတော့လူငယ်တွေအားလုံးရဲ့ကြားမှာ fake လေးနဲ့မှ trend ဖြစ်တဲ့ fake လေးတောက်ပြီးတော့ style ထုတ်ကြတယ်ဒီလိုမျိုး lifestyle product ရန် trend product တစ်ခုအနေနဲ့ပြောင်းလဲသွားခဲ့တာပါအဲ့တော့ကျွန်တော်တို့အဓိကအချက်ဖြစ်တဲ့စိတ်လိတ်နဲ့ fake ကိုရှင်သွဲလာလို့ရှိရင်လူတွေကစိတ်လိတ်လောက် fake ကစိုးကျိုးမများပါဘူး fake တောက်တာကအန်နီကင်းပါတယ်ဆိုပြီးတော့တလွဲကြီးထင်နေကြတဲ့လူတွေအများများပါတယ်ဒီအတွက်ကျွန်တော်တို့စိတ်လိတ်နဲ့ fake ကိုရှင်ပြီးတော့ကြည့်လိုက်ရအောင်ပါစိတ်လိတ်မှာဆိုလို့ရှိရင်ကျွန်တော်တို့အဓိကနီကိုတင်းရဲ့မူရင်းဖြစ်တဲ့ထာဘာကိုဆိုတဲ့သဘာဝအရွက်ရှိတယ်ပေါ့နော်အဲ့ဒါစိတ်လိတ်ထဲမှာကျွန်တော်တို့တွေ့မြင်နေကြရတဲ့ဆေးရွက်ကလေးပေါ့အဲ့ဒါတွေကထာဘာကိုတွေပါအဓိကစိတ်လိတ်ထဲမှာပါဝင်ပြီးတော့လူတွေကိုအန်နီဖြစ်စေတယ်ဆိုတဲ့နီကိုတင်းဆိုတာကလည်းထာဘာကိုထဲမှာပါဝင်နေတဲ့အရာတစ်ခုပါပဲဗျအဲ့တော့ကျွန်တော်တို့တွေကစိတ်လိတ်တောက်လိုက်ပြီဆိုလို့ရှိရင်မီးညှိပြီးတော့တောက်ရတာဖြစ်တဲ့အတွက်ထာဘာကိုတွေလောင်ကျွမ်းသွားတဲ့အခြေအနေမှာထားဆိုတဲ့ဓာတ်ပေါင်းအစိတ်ငွေကြီးကထွက်လာပါတယ်ပေါ့နော်ဒီထားဆိုလို့ရှိရင်တော့ကျွန်တော်တို့ဆေးလိတ်တောက်ခြင်းကြောင့်အဓိကစိုးကျိုးပေးနိုင်တဲ့အစိတ်ငွေ900ကျော်လောက်ပါဝင်နေတဲ့အရာကြီးတစ်ခုဆိုပြီးတော့ကျွန်တော်မိတ်ဆွေတို့ကသိထားလို့ရပါတယ်ဗျဒီအချက်ကြောင့်မို့လို့ဒါတွေကိုရှူရှိုက်မိလိုက်ခြင်းပဲကျွန်တော်တို့ကဆေးလိတ်ကြောင့်မို့လို့ကျမကြီးကိုဆိုးရွားစွာထိခိုက်စေနိုင်တယ်ဆိုပြီးတော့ဆရာဝန်တွေအကုန်လုံးကလည်းပြောဆိုထားကြတာပါဒါပေမဲ့ fake မှာကြတော့ဆေးလိတ်လောက်စိုးကျိုးမရှိဘူးဆိုပြီးတော့ဘာကြောင့်လူတွေကထင်တယ်လဲဆိုလို့ရှိရင်ရှေ့မှာပြောသလိုဆေးလိတ်ကဲ့သို့သောတာဘာကိုလောင်ကျွမ်းခြင်းလုံးဝမရှိဘူး fake မှာကြတော့ liquid အရေကိုပဲ battery ကနေတဆင့်အပူပေးပြီးတော့ကျွန်တော်တို့အငွေ့ဖြစ်ပြန်ပြီးတော့ထုတ်လိုက်တာဒါပေမဲ့ဒီ liquid ထဲမှာကိုပဲနီကိုတင်းကျွန်တော်တို့အရသာ flavor တွေပြီးတော့ chemical တွေအများကြီးပေါင်းစပ်ပြီးတော့ထုတ်လုပ်ထားတယ်ဆိုတာကိုကျွန်တော်မိတ်ဆွေတို့ကအထူးသတိထားရမှာလည်းဖြစ်ပါတယ်ပေါ့နော်အဲ့တော့ fake ဆိုတာကကျွန်တော်တို့ဒီအရေတွေကိုအငွေ့ဖြစ်အပူပေးလိုက်တယ်ဒီအရာတွေကိုကျွန်တော်တို့ကရှူရှိုက်လိုက်ကြတယ်တောက်သုံးလိုက်ကြတယ်ပေါ့အဲ့တော့ကျွန်တော်စဉ်းစားကြည့်လိုက်လို့ရှိရင်ဆေးလိတ်တောက်ခြင်းနဲ့ fake တောက်ခြင်းကအရန်ကြီးကွာခြားနေတာမဟုတ်ဘဲနဲ့နီကိုတင်းပါဝင်မှုပမာဏကလည်းတူတူလောက်ပဲဆိုပြီးတော့ဆရာဝန်တွေနဲ့သူတည်တည်တွေကမှတ်ချက်ပြုထားတာလည်းဖြစ်ပါတယ်ပြီးတော့ fake မှာကကျွန်တော်တို့ chemical တွေပါထပ်ပြီးတော့ရောနှောပါဝင်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့တချို့သောသူတွေအတွက်ဆိုလို့ရှိရင်ဆေးလိတ်တောက်ခြင်းထက်တောင်မှပို့ပြီးတော့ကျန်းမာရေးကိုဆိုးရွားစွာထိခိုက်စေနိုင်တယ်ဆိုတာကိုလည်းသတိပြုရမှာလည်းဖြစ်ပါတယ်ဗျပြီးတော့ကျွန်တော်တို့အားလုံးအထင်မှတ်မှားနေကြတာပေါ့နော်ဆေးလိတ်တောက်တာတဲ့ fake တောက်တာဆိုလို့ရှိရင်ငါတို့ကဆေးလိတ်ဆွဲနေလို့ fake နဲ့ဖြတ်တာကွာဆိုတဲ့အရာကြီးကလုံးဝမှားနေတာပါဆေးလိတ်ကော fake ကောမှာနီကိုတင်းပါဝင်မှုရာခိုင်နှုန်းကစားသူနီးပါးလောက်ရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ဆွဲလန်းစေနိုင်တာချင်းကတူတူပဲဆိုပြီးတော့လဲသူစီစီရဲ့ဖော်ပြချက်တွေကသိရှိရတာလည်းဖြစ်ပါတယ်ဗျဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဆေးလိတ်နဲ့ fake ရဲ့ခြားနာပြီးတော့တူညီနေတဲ့အာနိသင်အကြောင်းတွေကိုတော့သိလောက်ပြီလို့ထင်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ fake ကုမ္ပဏီတွေကသုံးစွဲသူတွေပြင်ပလူတွေကိုလုံးဝမပြောတဲ့သူတို့ရဲ့လှုပ်ဝက်ချက်နောက်ွယ်ကအမှန်တရားတွေကလည်းရှိလို့နေပါတယ်ဒါတွေကဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ marketing strategy နဲ့ပဲစပြီးတော့ကြည့်လိုက်ရအောင်ပါ fake စပြီးတော့ပေါ်ထွက်လာကြတဲ့ကွာကျွန်တော်တို့အားလုံးရဲ့အမြင်အတိထဲမှာကဆေးလိပ်ဖြတ်ဆက်ဆိုပြီးတော့သူက marketing strategy တစ်ခုအနေနဲ့လူတွေရဲ့ကြားထဲမှာဝယုံတုံးက popular ဖြစ်သွားအောင်လှုပ်ချပလိုက်တာပါဒီချက်ကနေစပြီးတော့သုံးဆွဲသူတွေကိုလိန်ညာလိုက်တယ်ဆိုပြီးတော့လေသူတည်တည်တွေကပြောကြပါတယ်ဗျဘာဖြစ်လို့လဲဆိုတော့တကယ်တော့အခုနောက်ပိုင်းမှာ fake တွေအကုန်လုံးကစိတ်လိပ်ဖြတ်ဆက်မဟုတ်တော့ဘဲနဲ့ fake တောက်သုံးတဲ့လူဦးရေများလာတာနဲ့အများယောဂပေါင်းများစွာနဲ့အတူ fake ရဲ့ဆိုးကျိုးတွေဒဏ်တွေကိုခံရတဲ့လူလူဆိုပြီးတော့လေသက်ကိုရှိလို့လာနေပြီပေါ့နော်အဲ့တော့ဒီမှာလေးလာမှုတွေအရဆိုလို့ရှိရင် WHO ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းရဲ့ထုတ်ဖော်ပြောဆိုချက်တွေအရ2010ခုနှစ်နောက်ပိုင်းဝန်းကျင်ကနေစပြီးတော့စိတ်လိတ်တောက်သုံးသူဥယျာဉ်နီးပါးထက်ကို fake တောက်သုံးသူတွေကပို့ပြီးတော့များလာတယ်။စီရင်တော့ကစိတ်လိတ်တောက်တာကအသက်18နှစ်ပြည့်မှတောက်ကြတာဖြစ်ပေမဲ့အခုခေတ် trend တွေ fashion တွေပေါ်လူလူရဲ့အမြင်အရ fake တောက်သုံးခြင်းကခက်မိတယ် trend မိတယ်ဆိုပြီးတော့လူငယ်တွေကပါအတူယူမှာပြီးတော့တောက်လာကြတဲ့အခြေအနေတွေရှိတာကြောင့်မလို့fake တောက်ခြင်းကိုတားမြစ်တဲ့နိုင်ငံတွေတောင်မှရှိနေပြီပေါ့နော်။အဲ့တော့အကြောင်းအရာကိုကျွန်တော်တို့ပြန်ဆက်မယ်ဆိုလို့ရှိရင်တော့ fake ကုမ္ပဏီတွေကကနေဦးစာတွေကသုံးစွဲသူတွေကိုလိန်ညာထားတယ်ဆိုပြီးတော့လည်းသိရပါတယ်။သူရဲ့ fake ကိုတောက်လိုက်ရင်ပဲဖြစ်စိတ်လိတ်ပြက်ပြီးတော့ကျွန်တော်တို့ကစိတ်လိတ်ကင်းစင်ပြုံးပျော်ရွှင်တဲ့ဘဝကိုရောက်သွားမလို့နဲ့ fake ကိုမဆွဲအောင် marketing strategy တွေတိကျဆွဲပြီးတော့လူလူရဲ့ကြားမှာအခုလိုမျိုးလောက်ခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်ဗျ
အဓိကချက်ပြတဲ့ရှေ့မှာပြောလို့ဆေးလိပ်တောက်တဲ့သူတွေရဲ့ no tobacco no smoke safe ဆိုပြီးတော့လေလွဲမားတဲ့သတင်းအချက်လက်တွေနဲ့သူတို့ကဆွဲဆောင်ကြတယ်ပေါ့ဗျာပြီးတော့ကျွန်တော်ရဲ့မိတ်ဆွေတွေသတိထားမိမလားမသိဘူးပေါ့နော်မိတ်ဆွေတို့ထဲမှာဖိတ်တောက်တဲ့လူတွေဆိုလို့ရှိရင်လည်းတီကောင်းတီပါလိမ့်မယ်အခုခေတ်နောက်ပိုင်းမှာဆိုလို့ရှိရင်လူငယ်တွေကြိုက်မဲ့ဒီဇိုင်းဆန်းလေးတွေကာလာလေးတွေနဲ့ပေါ့လေးတွေအများကြီးထွက်လာတယ်ပြီးတော့မိန်းကလေးတွေကြားထဲမှာပါ vape ဆိုတဲ့trend နဲ့ vape ယဉ်ကျေးမှုတွေပေါ်ပေါက်လာအောင်ဆိုပြီးတော့မိန်းကလေးကြိုက်တတ်တဲ့ဥပမာcherry သီးအရသာတို့စပစ်သီးအရသာတို့ဒီလိုမျိုးအရသာဘောင်းစုံ flavor မျိုးစုံနဲ့ထုတ်လာကြတယ်ပေါ့နော်အပြိုင်ဆိုင်ဆိုလိုပဲ vape company တွေကတစ်ခုပြီးတစ်ခုထွက်လာတယ်ဒီအချိန်တွေကနေပြီးတော့ပဲလူငယ်တွေကဒီအရာတွေကိုကြိုက်နေတတ်ပြီးတော့တချို့လူတွေဆိုလို့ရှိရင်ပြောကြရတယ်ပေါ့နော်အချို့ရေမတောက်ဘဲနဲ့ vape တောက်နေတာလေးကလည်းတမျိုးကောင်းတယ်ပေါ့ဒါတွေကလုံးဝကိုလွဲမားနေတာပါဒီအချက်ကိုမူတည်ပြီးတော့ vape company တွေကနေပြီးတော့သုံးစွဲသူတွေစီကိုသူတို့ရဲ့ vape တွေမယောင်းရအောင်ပြီးတော့သူတို့ရဲ့ product တွေက lifestyle product trending ဖြစ်လာအောင်တိဆောက်လာကြတယ်ဆိုတာကိုကျွန်တော်ရဲ့မိတ်ဆွေတွေညီငယ်ညီမငယ်တွေအထူးသိစေချင်ပါတယ်ပေါ့နော်အထူးကရေးကြီးဆုံးချက်အနေနဲ့ကတော့ရှေ့မှာပြောလို့ပဲ low nicotine ဆိုတဲ့အချက်ကိုသူတို့ကမီးမောင်းထိုးပြပြီးတော့သူတို့ရဲ့ vape တွေထဲမှာ nicotine ပါဝင်မှုနည်းတယ်ဒါကြောင့်မို့လို့လူတွေကိုကျန်းမာရေးအရန်ကြီးမထိခိုက်စေနိုင်ဘူးဆိုတဲ့ misleading advertising လုပ်ခြင်းပါပဲပေါ့နော်ဒီမှာကျွန်တော်ရှေ့ကပြောလို့ပဲ nicotine အပြင်ကို chemical တွေအများကြီးပါဝင်နေပါတယ်ပေါ့နော်ဒီအချက်ကိုလည်းအထူးသတိပြုပါအဲ့တော့အချက်တွေအကုန်လုံးကိုခြုံငုံပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင် company တွေရဲ့ခေါ်ဝေါ်ရ vape ရောင်းချနေတဲ့လူတွေ vape ကိုမတုံးအောင်လုပ်နေတဲ့လူတွေရဲ့ပြောစကားရဆိုလို့ရှိရင် quit smoking device ဆိုပြီးတော့ခေါ်ကြတာပါဆေးလိပ်ဖြတ်ဆက်ဆိုပြီးတော့ခေါ်ကြတာပါဒီအတုံးနှုန်းကနေပြီးတော့လူတွေကိုလှည့်ပြားပြီးတော့လူတွေမတုံးလာအောင်လှုပ်ထားကြတယ်ဆိုတာကိုကျွန်တော်မိတ်ဆွေတို့အထူးသတိပြုဖို့လည်းလိုအပ်ပါလိမ့်မယ်ဗျကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ fake company တွေရဲ့အမှန်တရားတွေကိုတည်ပြီးသွားတဲ့နောက်မှာ fake တောက်ခြင်းကြောင့်ရရှိလာမဲ့ဆိုးကျိုးတွေကိုကျွန်တော်တို့ကြည့်လိုက်ရအောင်ပါပထမဆုံးချက်အနေနဲ့ကတော့အားလုံးသိပြီးသားဖြစ်တဲ့နီကိုတင်းဆွဲလန်းခြင်းပါပဲနီကိုတင်းဆွဲလန်းမှုကြောင့်မို့လို့ကျွန်တော်တို့ကစိတ်ဖိစီးမှုတွေများလာမယ်ဒါ့အပြင်နီကိုတင်းဆိုတာကျွန်တော်တို့ brain အုံနောက်ထဲမှာ dopamine တွေကို loose ဖြစ်သွားစေတယ်ထုတ်ပေးနိုင်တဲ့အခြေအနေတွေအများကြီးရှိတဲ့အတွက်ကြောင့်မို့လို့ဒီ dopamine တွေကနေပဲတဆင့်ကျွန်တော်တို့ကပျော်ရွှင်မှုတွေကိုခံစားလာရပြီးတော့ဒီအရာပေါ်မှာဆွဲလန်းမှုတွေထက်ခါဖြစ်ပြီးတော့နောက်ဆုံးမှာနီကိုတင်းဆွဲလန်းတဲ့အခြေအနေကိုရောက်သွားနိုင်ပါတယ်ဒီကနေပဲတဆင့်နောက်ဆက်တွဲယောဂတွေဖြစ်တဲ့နှလုံးသွေးကြောကျဉ်မှုတွေကျွန်တော်တို့နှလုံးထိခိုက်မှုတွေနဲ့သွေးအားနည်းခြင်းပြီးတော့အရှိမပြောခဲ့သလိုပဲစိတ်လိပ်ကြောင့်ဖြစ်ပွားမဲ့ယောဂတွေကိုပါတစ်ဆက်တည်းရရှိနိုင်မှာဖြစ်ပြီးတော့ကျွန်တော်တို့အဆုတ်ကင်ဆာအထိတောင်မှဖြစ်ပွားနိုင်နေဆိုပြီးတော့ဆရာဝန်တွေကသုံးသပ်ပြောဆိုထားကြပါတယ်ဗျပြီးတော့အခုဒီရက်ပိုင်းတွင်းမှာပဲပေါ့နော်စင်ကာပူမှာဆိုလို့ရှိရင် vape သုံးစွဲမှုကိုလုံးဝတော်တော်လေးကိုတားမြစ်နေပြီဆိုပြီးတော့လည်းသိရပါတယ်။ဘာကြောင့်လဲဆိုတော့ vape သုံးစွဲမှုကနေတဆင့်အခုလူငယ်တွေရဲ့ကြားမှာဖြစ်နေတဲ့ယောဂပေါ့နော် popcorn lens ဆိုတဲ့အဆုတ်မှုန့်ဝင့်ယောဂပေါ့နော်ကျွန်တော်တို့ရဲ့အဆုတ်ထဲတွေမှာမှုန့်ဝင့်ပုံစံအပေါက်အပွားတွေဖြစ်သွားပြီးတော့နောက်ဆုံးမှာသေဆုံးနိုင်တဲ့အခြေအနေထိတောင်မှရောက်နိုင်တယ်ဆိုပြီးတော့ဆရာဝန်တွေကပြောဆိုထားကြတယ်ဒီယောဂကအခုလက်ရှိမှာတော်တော်လေးလူဖြစ်များနေတယ်။ဘာကြောင့်ဖြစ်များရလဲဆိုလို့ရှိရင် vape သုံးစွဲတဲ့လူတွေများလာတာဖြစ်တဲ့အတွက်ဒီယောဂအဖြစ်များလာတယ်ဆိုပြီးတော့ဆရာဝန်တွေကိုယ်တိုင်ကပြောဆိုထားကြတယ်။ vape သုံးစွဲမှုကိုလူငယ်တွေလုံးဝမလုပ်ကြဖို့ကိုလည်းတိုက်တွန်းထားကြတာကိုလည်းတွေ့ရပါတယ်ဗျ။အဓိကအနေနဲ့ကတော့စိတ်တဲ့အတက်ကြမြန်တဲ့ယောဂတွေဖြစ်လာပြီးတော့အခုနောက်ပိုင်း vape သုံးစွဲနေတဲ့လူငယ်တွေအတွက်ဆိုလို့ရှိရင်အုံနောက်တိုးတက်မှုကိုနှေးကွေးသွားစေပြီးတော့အုံနောက်မဖွင့်ဖြိုးလာတာတွေပါရှိနိုင်တယ်ဆိုပြီးတော့လည်းသိရပါတယ်ဗျ။ဒီချက်တွေကတော့ vape တောက်သုံးခြင်းရဲ့ဆိုးကျိုးလက္ခဏာတွေပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့စိုးကျိုးတွေလည်းသိရပြီဆိုလို့ရှိရင်အခုကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်အမျိုးသမီးတွေလူငယ်လူရွယ်လေးတွေရဲ့ level လေးတွေမှာကြီးလိုက်မယ်ဆိုလို့ရှိရင်အပြင်သွားတာပဲဖြစ်ဖြစ် social media ထက်ပေါ်မှာတွေ့လိုက်ပြီဆိုလို့ရှိရင် fake လေးတွေကိုဆွဲထားကြတယ် fake လေးတွေတောက်ပြီးတော့စကားတွေပြောနေကြတယ်ဒါကိုသူတို့က trend တစ်ခု fashion ကြတယ်ဆိုပြီးတော့မြင်လာကြတာပါဒါကဘာကြောင့်လဲဆိုလို့ရှိရင်လည်း influencer တွေပြီးတော့ဒီ fake ကိုကြော်ညာပေးနေကြတဲ့ seller တွေကိုယ်တိုင်ကနေပြီးတော့ fake တောက်တာဖိတ်တောက်ပြတာဘလို့ရတာလေးနော်ဘလို့ချိုးတယ်ဒီလိုဟာတွေကြောင့်မို့လို့ကျွန်တော်တို့ရဲ့ကြားမှာဖိတ်ရင်ချင်းမှုကလူငယ်နဲ့အတူတစ်ဆက်သေးတွင်ကျဲလာတာဖြစ်ပြီးတော့နောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်အခုပြောနေတဲ့ယောဂတွေအများကြီးခံစားရမယ့်လူငယ်တွေများလာနိုင်တယ်ဆိုပြီးတော့ WHO ကနေပြီးတော့လည်းထုတ်ပြန်ထားပါတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတို့တွေမှာ vape တောက်သုံးနေတဲ့လူငယ်တွေရှိမယ်ဆိုလို့ရှိရင်တက်နိုင်တဲ့လောက် short ဖို့လည်းအကြံပေးခြင်းပါတယ်အဲ့တော့ကျွန်တော်ဘယ်လို short ကြမလဲ vape ဆိုတာက lifestyle trend လည်းမဟုတ်သလို fashion ကြတဲ့အရာတစ်ခုလည်းမဟုတ်ဘူးဆိုတာကိုအုံနောက်ထဲမှာသိထားဖို့လိုပါတယ်ပြီးတော့ကျွန်တော်တို့ vape တောက်သုံးတဲ့နေရာမှာ vape ကိုအလွန်ကျွံတောက်သုံးမိနေပြီဆိုလို့ရှိရင် nicotine ပမာဏတဖြည်းဖြည်းချင်း
နဲသွားအောင်လို့ရှော့ချပြီးတော့တောက်သုံးသင့်ပါတယ်ဒီလိုမျိုး liquid တွေကိုရွေးချယ်ပြီးတော့တောက်သုံးပါဒီလိုကနေတဖြည်းဖြည်းရှော့ပြီးတော့နောက်ဆုံးမှာ vape လုံးဝမတောက်တော့တဲ့အခြေအနေထိရအောင် vape ကိုဖြတ်လိုက်ပါလို့ပြောချင်ပါတယ်ဗျဟုတ်ပြီအဲ့တော့စကားလက်ဆောင်လေးအနေနဲ့ vape ကိုအခုခေတ်မှာလူငယ်လူရွယ်တော်တော်များများက fashion တစ်ခုအနေနဲ့ trend တစ်ခုအနေနဲ့အသုံးပြုလာကြတာကိုအားလုံးလည်းသိမယ်လို့ထင်ပါတယ်ဒါကြောင့်မလို့ vape ဆိုတာကကျွန်တော်တို့အတွက်ဆေးလိပ် need to စိုးကျိုးပေးနိုင်တဲ့အရာတစ်ခုပါဆေးလိပ်ဖြတ်ဆက်လို့ခေါင်းစဉ်တက်ထားပေမဲ့လည်းဒါက marketing strategy တစ်ခုပဲဆိုတာကိုကျွန်တော်မိတ်ဆွေတွေကိုသိစေချင်ပါတယ် vape ကိုအလွန်ကျွံမသုံးဆွဲဖို့ကိုလည်းဒီနေရာကနေတိုက်တွန်းလိုက်ရင်းနဲ့အခုအကြောင်းအရာလေးကတော့ဒီလောက်ပဲဖြစ်ပါတယ်ခင်ဗျဒီဗီဒီယိုလေးကကျွန်တော်ရဲ့မိတ်ဆွေတို့အတွက်အကျိုးရှိခဲ့တဲ့ဘူးစတာတစ်ခုရရှိခဲ့တယ်ဆိုလို့ရှိရင်တော့ဗီဒီယိုလေးကို like ပေးပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပြီးတော့နောက်ထပ်ဘူးစတာရတဲ့အကြောင်းအရာတွေကိုစောင့်ကြည့်နိုင်ပါတယ်ခင်ဗျမိတ်ဆွေတို့ရဲ့ကျွန်တော်စောင့်အောင်ပဲဖြစ်ပါတယ်မိတ်ဆွေတို့ရဲ့ပါဝင်ခြင်းမှာရော vape ကိုအလွန်အကျွံသုံးဆွဲနေတဲ့လူငယ်လူရွယ်တွေရှိလားဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုမျှဝေပြီးတော့သတိပေးလိုက်ကြပါအောင်ဗျအားလုံးပဲ see you ပါ